ကျွန်တော်ဘဟုပန်ရှိကိုရောက်နေတာဗျဘဟုပန်ရှိမှာတော့ဦးမြင်တဲ့အတိုင်းပဲစကားတွေအပြစ်ချတာတယ်ဘဟုပန်ရှိမှာဘဟုပန်ရှိမှာစကားတွေအပြစ်ချတာတယ်ဒီနေ့တော့ဆန္ဒပြတဲ့လူတွေတတိတော့ထားစီခြင်းနဲ့ဘာကြောင့်လဲဆိုတော့စစ်သားတွေမျက်နှာတွေကလည်းညှို့တော့ညှိုးငယ်နေတာပါပဲပေါ့နော်ညှိုးငယ်နေတယ်သူတို့တွေကတော့အခုတော့ရောက်တော့ရောက်နေကြတယ် ဒီမှာကျွန်တော်တို့ဆန္ဒပြတဲ့အဖွဲ့တွေအကုန်လုံးရှိပါတယ်ဒါတကယ်ဟုတ်တကယ်ဟုတ်ဒါသူကတောင်းဆိုမှုတွေပါဒီမှာတင်ကားတွေပါရောက်နေပါတယ်ဘိုးပန်ရှိမှာဒီနေ့ကတော့ကျန်းဖက်ဖြိုခွဲမဲ့အနေထားတော့ရင်တော့မြင်ရောင်နေတာပေါ့နော်ဒါဒီမှာကျွန်တော်တို့ဂျန်နရေးရှင်းစက်တွေလည်းအကုန်ရောက်နေပြီဒီမှာတင်ကားတွေ တင်ကားတွေပြည့်မဲ့အမြောက်ကတော့ဒါအဝေးပြစ်အဝေးပြစ်ဟိုဟာတွေပေါ့ကျွန်တော်တို့ဒီစတင်းကန်းတွေပေါ့ဒါတွေကိုသူတို့ထုတ်သုံးပါလားဒီမှာရေကားတွေလည်းရောက်နေတယ်ရေကားတွေလည်းရောက်နေတယ်ပြီးတော့ရေကားတော့အနေချင်းပဲရှိတယ်ဗျရေကားတော့ဒီတစည်းပဲရှိတယ်လောလောဆယ်ဒီတစည်းပဲရှိတယ်ရေကားရေကားဒီတစည်းရှိတယ်ဗျ ဆန္ဒပြတဲ့လူကတော့ရမ်းမများသေးဘူးရောက်တော့ရောက်နေကြတယ်ရမ်းပြသေးဘူးမှာအချုပ်ကားတစ်စီးရှိတယ်အဲဒီမှာရဲကနောက်တစ်စီးပေါ့ရဲရင်အားနဲ့စစ်တပ်ရင်အားကိုချိန်ကြည့်ရင်ဒီနေ့ကတော့စစ်တပ်ရင်အားကိုပို့သုံးလာတာတွေ့ရတယ်ရဲကားတော့ဒါပဲကားသေးနှစ်စီးကားကြီးနှစ်စီးအချုပ်ကားပေါ့နော်အချုပ်ကားတစ်စီးတော့တွေ့ရတယ်ခုနကတော့ တန်ချက်ကတန်ကားတော့မဟုတ်ဘူးเนาะတန်ချက်ကကားနှစ်စီးရှိတယ်အဲ့တော့ကျွန်တော်လဲဒီကနေပြီးတော့တခုတော့ဟိုပြောချင်တာပေါ့เนาะဘာပြောချင်လဲဆိုတော့ဟိုကျွန်တော်တို့ဒီ banking လုပ်ငန်းမှာအဓိကကကျွန်တော်တို့ပြည်သူနဲ့ထိတွေ့တယ်ပေါ့เนาะအဲ့ဒီဟိုတရုတ် public bank တွေကအရေးကြီးတာဗျာ ဒီဘိုဘန်ကိုလူတွေကခိုးဖွင့်တာလားမသွားပါနဲ့လားဖြစ်မဲ့အတူတူပေါ့နော်ဒါကျွန်တော်ပြောချင်တဲ့ဟာကိုပြောကြည့်တာပါဘာကြောင့်လဲဆိုတော့ပြည်သူနဲ့ထိတွေ့နေတဲ့ public bank တွေက CDM အကုန်လုံးဒီနေ့လုံးဝပိတ်ထားတယ်ဗျယူမဘန်ပိတ်တယ် KBZ ပိတ်တယ်ကျွန်တော်တို့ဒီ AYA တွေပိတ်ထားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဘန်တွေပိတ်ထားဖို့ပဲကျွန်တော်အမြင်ကတော့အရေးကြီးတယ်လို့ထင်တယ်ဒီ ဟိုပါပေါ့ကဲဒီမှာဆန္ဒပြတပိတ်ကြောင်းနေတက်လာပါပြီဒီဘက်ကနေတက်လာပါပြီလူငယ်တွေပါပဲကျွန်တော်တို့ရဲ့ generation Z တွေပါပဲတကယ်ကိုလေးစားဖို့ကောင်းတဲ့ generation Z တွေပါပြီတက်လာပါပြီဒီနေ့တော့ဟိုစိတ်လည်းမကောင်းဘူးဗျာဟိုဖြိုခွင်းမှု မဖြစ်ပါစေနဲ့လို့တော့ကျွန်တော်တို့ကတော့ဟိုကျွန်တော်တို့ဆူတောင်းတယ်ဟိုဘာကြောက်လဲဆိုတော့ဒီကောင်တွေကတော့ဒါသိတဲ့အတိုင်းပဲပြောလို့ရတာမဟုတ်ဘူးကျွန်တော်ခဏလေးပြန်ကြွေ့လိုက်ရမှာဗျအာခုနပြောတဲ့စကားကိုပြန်ဆက်ရရင်တော့ဟိုကျွန်တော်တို့ဒီ public ကနေတိုင်းရိုက်ထိတွေ့တဲ့ပြည်သူတွေနဲ့တိုင်းရိုက်ထိတွေ့တဲ့ public bank နေပိတ်ထားရင်ပို့ပြီးတော့ထိရောက်တယ်ဗျ အဲ့တော့ဒီဘဟုဘန်ကြီးကအပြင်ကပိတ်ထားလဲသူတို့ကဘယ်ငွေလွဲမှာလဲဘဟုဘန်ကနေဒီ public bank ကနေတစင်ဘဟုဘန်နဲ့ချိတ်ဆက်ပြီးလှုပ်လှုပ်ရတာလीဟုတ်လား public bank ကနေရက်နေပြီဆိုရင်ဒါဟာအောင်မြင်မှုကကျွန်တော်တို့ကဟို ပြောရင် 75% လောက်နင်းနာပြီဗျနင်းနာပြီပြီပေါ့နော်နောက် 25% ကိုသူတို့ကသူတို့လှုပ်တော့ဘာလှုပ်လို့ရမှာလဲပြည်သူပတ်စံတွေမလဲပတ်ပဲနဲ့တိုင်းပြည်ပတ်စံတွေမလဲပတ်ပဲဘာလှုပ်လို့ရမှာလဲပေါ့နော်ဒါကတော့ဒီခုခုနကတော့ the basic ကြောင်းပေါ့အာကလေးတွေကတော့တကယ်ဗျာအံဩဘူကောင်းအောင်တက်တိရှိပါတယ်အံဩဘူကောင်းအောင်တက်တိရှိပါတယ်ဒါလူငယ်တွေစေတော့အလံကန်ချီတက်ဒါကတော့ခုနကတော့တွေ့တဲ့ဒါစစ်ကားတွေပြန်တွေ့ပြီပေါ့နော်
ကျွန်တော်တို့ဒီတယ်ကျွန်တော်တို့စစ်ကားမြင်ဒီမယ်တန်ချက်ကကားမြင်ဒီမယ်ဒါလည်းကျွန်တော်တို့လုံနိုင်တဲ့ဘက်ကနေလုံးရမယ်ဘယ်သူမှမဆိုပါဗျာဟိုအိမ်မနေလဲဖေးဆုပ်တုံးနေအိမ်မကြောက်လို့နေနေကြတာလည်းမဟုတ်ဘူးအိမ်မနေတဲ့လူကလည်းဖေးဆုပ်တုံးရမယ်တနေ့နေရှင်းရမယ်နောက်ဆုံးဗျာဘီယာတော့တော့တဲ့လူတော်များမြန်မာဘီယာမတော်ဘူးဗျာဒါဟာတော်လန်တာပဲဗျဘယ်ရမှမသူတော်လန်မယ်ကျွန်တ
ဒါကျွန်တော်တို့ကိုခုနရဲတယောက်ကကျွန်တော်လှမ်းကြည့်လိုက်တာပေါ့နော်လှမ်းကြည့်တဲ့အချိန်မှာရဲကကျွန်တော်ပြုံးပြတယ်ဗျပြုံးပြတယ်ရဲတွေလည်းအမှန်တမ်းပြောရင်ဟိုစိတ်မပါဘူးဗျစိတ်မပါဘူးဗျကျွန်တော်ကြည့်တာသူတို့ရဲ့မျက်နှာတွေဒေါသလည်းမရှိဘူးဒီရဲတွေမှာရဲတွေမှာလည်းဒေါသမရှိသလိုစစ်သားတွေမှာလည်းခုနပြောလို့ပညာမဲ့ပြီးတော့ကျွန်တော်တို့ရှစ်ဆက်ရှစ်ရေခင်းပေါ့နော်ကျွန်တော်တို့လည်းကြုံခဲ့ပါလေငယ်တော့ငယ်ပါလေဒါပေမဲ့မှတ်မိတယ်ဗျမှတ်မိတယ်ရောက်လာတဲ့စစ်သားတွေဟာပြည်သူတွေကိုဒါဘာကပါတွေတပုံတွေဆိုပြီးတော့ဒီစစ်သားတွေဟာတကယ်တပ်ဖို့ရောက်လာတာဒါပေမဲ့ယနေ့ရောက်လာတဲ့စစ်သားတွေကရဲတွေရောဟာဒါမျိုးမဟုတ်ဘူးဗျသူတို့လုံးဝလို့လွတ်ပေးလို့တာသူတို့လာနေရတာပေါ့နော်သူတို့လုံးဝစိတ်မဝင်စားဘူးဒီပြည်သူကိုဒုက္ခပေးဖို့နော်အဲ့လိုမျိုးစိတ်မဝင်စားဘူးဒီမှာဒါတကယ်ကဘာကြီးတချင်းစုံနေကြပါပြီ တကယ်တော်တဲ့လူတွေဗျာ တကယ်တော်တဲ့လူတွေ အာဒီကနတပိတ်စစ်ကြောင်းလေစစ်သားတွေလည်းလူပဲဗျာသိတာပေါ့ဗျာဒီလောက် generation set လေးတွေဟုတ်လားလူငယ်လေးတွေချောချောလာလာလေးတွေဗျာခြိတက်လာတယ်ဗျာစန္ဒပြတယ်ဗျာကားတွေလည်းဟွန်းတီးတယ်ဗျာပြည်သူတွေလည်းပါတယ်ဗျာဒီစစ်သားတွေလည်းထမင်းစားနေတာပဲဗျာသိတာပေါ့သိတာပေါ့ဒီလောက်တိမယုံညံ့ဘူးဗျာနော်သူတို့လည်းအကြက်တဲတွေရောတွေ့နေတယ်အထက်ကမိတ်အထက်ကမိတ်ဆိုတော့လုံနေတာဒါပေမဲ့မျက်နှာတွေရလေအရန်တိတာတယ်အရန်တိတာတယ်ကျွန်တော်တစ်ခေါက်ပြန်ပြပြီမယ်ခဏလေးကားလမ်းနည်းနည်းလေးပိတ်ပါလို့ရတယ်ဒါပေမဲ့အခုလို့ပေါ့ကားကကွေ့ကျင်တယ်သွားမယ်ဆိုရင်ရက်ပေးတဲ့လူကရက်ပေးတယ်ကျွန်တော်တို့ဒီတိုက်ပွဲမှာအခုမြင်ရတာလေပြည်သူတွေကလေမတရားစီကံကြီးသွားပြီမတရားစီလုံးသွားပြီဒီကျွန်တော်တို့ NLD အစိုးရ9နှစ်မှာပေါ့နော်အမေစုဘာလုပ်ပေးလဲအမေစုဘာလုပ်ပေးလဲလို့မေးတဲ့ကောင်လေးပေါ့နော်ကျွန်တော်ပြောကျင်တယ်ဘာလုပ်ပေးလဲဆိုတာမင်းတို့ဒီမှာပဲကြည့်ဟာလားအမေစုဘာလုပ်ခဲ့ပေးလဲဘာလုပ်ခဲ့ပေးလဲဆိုတော့ဒီလိုအချိန်နေရောက်လာတိအောင်ပြည်သူတွေစီယုံအောင်ဟာလားပြည်သူတွေဒီလိုမျိုးအကြောက်တရားတွေကင်းမဲ့အောင်ဒါအမေစုလုပ်ပေးသွားတာလွတ်လပ်ရေးဒီမိုကရေစီအစ်စ်ကို9နှစ်တွင်းမှာပေးသွားတယ်အခုဒီမိုကရေစီကိုဆုံးရှုံးတဲ့အချိန်မှာပြည်သူတွေကမခံနိုင်တော့ဘူးဒါဘာလုပ်တာလဲဒါမေစုလုပ်ပြီးသွားတာဗောဒါပဲလေကောင်းဝင်လေဟုတ်တီးပေးမယ်တီးပေးမယ်ကောင်းဝင်တီးပေးမယ်ဗျဒါအခုစတစ်ကာကမ်ပိန်းဗောစတစ်ကာတွေဝေတယ်သူတို့အခုကျွန်တော်တို့အဓိကကောင်းဝင်တီးခိုင်းတယ်ဒါအခုလေခုနကြားပါတယ်เนาะအဲ့တော့ဟိုတလောကလည်းကောင်းဝင်နေမတီးကြပါနဲ့လို့ပြောတယ်ကျွန်တော်ကတော့မပြောပါဘူးဒါပေမဲ့လေတီးနေတဲ့ချိန်ဟာကောင်းဝင်ဟာလည်းအရန်တန်ဖို့ရှိပါတယ်ဘူဘန်ရှိမှာပါဘူဘန်ရှိမှာပါဒီနေ့တိုက်ပွဲကလဲလန်းတိုက်ပွဲမဟုတ်ဘူးဒီနေ့တိုက်ပွဲကကျွန်တော်တို့ဘူဘန်တိုက်ပွဲလို့အားလုံးကတော့ယူဆလိုက်တာပေါ့ကျွန်တော်တို့အခုငါပြောလို့ပေါ့ဖုန်းတီးနေတယ်ဆိုတာအားလုံးလည်းကြားတဲ့အတိုင်းပဲစနပြအဖွဲကောင်းဆောင်နေရာစနေရာဖြတ်သွားတဲ့လူတွေရော
ပေါ့เนาะသူတို့ဆန္ဒပြတဲ့အဖွဲ့တွေရောတီးခိုင်းတာဗျတီးခိုင်းတော့ပြည်သူတွေကဒီတယ်ပြည်သူတွေကဒီတယ်အဲ့တော့ဘာလို့ဆိုလိုလာလဲဆိုတော့ဟွန်တီချင်းအိဗယ်ကလည်းကျွန်တော်တို့ကားမောင်းနေတဲ့ပြည်သူတွေဟာလည်းအတူတကွာစန့်ကျင်နေတယ်ဆိုတာကိုဒီရောက်လာတဲ့အခုရဲဘော်တွေစစ်သားတွေရဲတွေဒါသူတို့ယင်သိရတယ်ဗျသူတို့ယင်သိရတယ် เอาเมเอาเมကျွန်တော်ပြောပြမယ်တရားရာခိုင်နှုန်းဒီတိုက်ပွဲဟာအောင်အောင်မဲ့တိုက်ပွဲဗျเนาะတိုင်းပြည်တပြည်မှာပြည်သူတွေအားလုံးတန်းလင်း90စီယုံမှုဆိုတာမြတ်စုတောင်းဘယ်တော့မှမဖြစ်ဘူးဘယ်တော့မှမဖြစ်ဘူးကျွန်တော်တို့2003ကရေးခင်ဟဟုတ်လားဘုန်းကြီးတွေကိုရိုက်တက်နေတာတောင်မှမျိုးရဲလေးအကျဉ်းတစ်ဝိုက်မှာပဲပြီးသွားတာမရဘူးเนาะเนาะကျွန်တော်တို့ဒီမှာ ဒီမှာစကားတွေစစ်သားတွေကိုပြန်ကြည့်ကြည့်เนาะသူတို့မျက်နှာလေးတွေဟဟုတ်လားသူတို့မျက်နှာလေးတွေကြည့်ကြည့်เนาะဒီလူငယ်စစ်သားတွေဗျာကလေးတွေဗျာသူတို့လည်း TikTok ဆော့တယ် Facebook လည်းသူတို့သုံးဘူးတယ်သူတို့အကုန်သိတယ်ပြည်သူမပြတ်တတ်ပါဘူးဗျာကျွန်တော်ယုံတယ်ကျွန်တော်ယုံတယ် ဒါပေမဲ့လူအင်အားသိပ်များလာရင်တော့ဒီသူတို့ policy တိုင်မဲ့လူငယ်လူငယ်စစ်သားတွေငယ်တွေပဲအထက်ကတော့ဒါသူတို့လည်းရသလောက်တင်ပြနေတာပေါ့နော်ဒါအထက်ကလည်းရသလောက်တင်ပြဒါဘူကြီးသုံးမွင့်ကိုအနီတုတ်ထားတာပေါ့နော်ဒါတွေကတော့သူတို့လူကြီးတွေကတော့ကားပေါ်မှာမထိုင်ဘူးပုံမှန်ကျင့်တော့ဒါတော့သူတို့တိုက်ပွဲနေထားပေါ့သူတို့ရဲ့အပွင့်တွေကိုအနီတွေအုပ်ထားမယ်အမဲတွေအုပ်ထားမယ်ဒါတွေကတော့တိုက်ပွဲနေထားပေါ့ ဒါဟိုညီနန်းတို့ဟိုမှာထူးခြားဒါရုပ်ရှင်တရုပ်ဆောင်တွေပါအကုန်လုံးရောက်နေပါပြီဒီမှာအကုန်လုံးရောက်နေပြီသူတို့တွေအကုန်လုံးเนาะဒီမှာတော့တင်ကားပေါ့เนาะ Okay ဒီ live လေးတော့ဒီမှာပဲဆုံးသတ်လိုက်မယ်เนาะကြာလဲကြာသွားပြီဖြစ်လို့เนาะအားလုံးလည်းကျမ်းမာချမ်းသာပါစေတကယ်တရားရံကတော့အောင်းအောင်ပါเนาะ